ဒီဗီဒီယိုမှာတော့8.3ပေါ့နော်ဒီ cracking အကြောင်းရှင်းပြခဲ့တယ်အခုစာမျက်နှာ126က8.3မှာပဲပေါ့နော်အပေါ်ဘက်ကအပိုက်ကလေးတွေရှင်းဖို့ချန်နေတယ်အဲ့ဒါက outtake number နဲ့ knocking အကြောင်းပေါ့နော်အဲ့တော့အရင်ဆုံး key terms ကိုပဲအရင်သွားလိုက်မယ်ဒီ outtake number နဲ့ knocking ကိုရှင်းပြခြင်းတော့အဲ့တော့ outtake number ဆိုတာကသူက knocking မဖြစ်အောင်လို့knocking မဖြစ်အောင်ပေါ့နော် resist ဆိုတော့ခံနိုင်ရှိတယ် knocking မဖြစ်စေတဲ့ ability ကို outtake number လို့ခေါ်တယ်knocking ဆိုတာဘာလဲ knocking ဆိုတာကဒီ engine ထဲမှာရှိတဲ့ cylinder ပေါ့နော် O ထဲမှာair နဲ့ fuel နဲ့ကို mixture ကို compress ရောပြီးတော့ထည့်လိုက်တယ်ထည့်လိုက်တဲ့အခါမှာအဲ့ဒီတွေကတချို့သော fuel တွေတဲ့လောင်ကျွမ်းမှုကနေဖြစ်ပေါ်လာတဲ့ sharp sound ပေါ့နော်ဆူညံတဲ့အသံတွေပေါ့နော်အဲ့ဒါတွေကို engine knocking ဖြစ်တယ်လို့ခေါ်တယ်ဒီချက်ဒီမှာဗီဒီယိုပေါ့နော် YouTube ဗီဒီယိုလေးတစ်ခုထည့်ပေးထားတယ် animation လေးနဲ့ကြည့်အောင်ဒီမှာဆိုလို့ရှိရင်သူကဒါဒီ engine ထဲမှာရှိတဲ့ cylinder အိုးထဲမှာပေါ့နော် cylinder အိုးထဲမှာသူကအဲ့ဒီ engine ထဲကိုဒီကနေ fuel နဲ့ air တွေထည့်လိုက်တယ်ထည့်ပြီးတော့ဒီကနေ piston နဲ့ဖိလိုက်တယ်ပေါ့နော်ဖိလိုက်လို့ရှိရင်အဲ့ဒီ air နဲ့ fuel နဲ့ဒီနားလေးမှာ concentrate ဖြစ်ပြီးစုသွားအောင်အဲ့ဒီချိန်ကျရင်ဒီပေါ်မှာ plug တစ်ခုရှိရပေါ့နော်အဲ့ဒီ plug ကနေပြီးတော့မီးလေးတွေမီးပွားလေးတွေထွက်တယ်မီးကျက်လို့ပဲပေါ့နော်ဒီနေရာကနေပြီးတော့မီးပွားလေးတွေထွက်တဲ့ခါကျရင်အဲ့ဒီ fuel လောင်ကျွမ်းတယ်လောင်ကျွမ်းပြီးတော့ energy တွေထွက်လာမယ်နော်အဲ့ဒီ energy နဲ့ကားမောင်းမှာပေါ့အဲ့ဒီခါကျတော့ဒီ fuel တွေအားလုံးကဒီနားလေးမှာစုပြီးတစ်ချက်ပေါ့နော်အားပြင်းပြင်းလေးနဲ့သွားပြပြဟွာလောင်ကျွမ်းသွားမယ်ဆိုရင် energy လုံးလုံးလောက်ရတယ်ပေါ့နော်ကောင်းတယ်ပေါ့အဲ့တော့အဲ့လိုမျိုးပြပြဟွာလောင်ကျွမ်းဖို့ဆိုရင်ဒီကျတော့ compound တွေကိုအမျိုးမျိုးစမ်းသပ်တဲ့အခါမှာဒီ224 trimethyl pentane ဆိုတဲ့ compound ကလောင်ကျွမ်းအကောင်းဆုံးပဲအဲဒါကြောင့်အဲအဲ့ compound ကိုသုံးကြတယ်ပေါ့နော်အဲ့ဒီ compound က outtake number 100ရှိတယ်တဲ့ outtake number ဆိုတာအဲ့လိုပြည့်ပြည့်ဝလောင်ကျွမ်းနိုင်တဲ့ပမာဏကိုပြောတာအဲ့တော့ပမာဏ100ပေါ့နော်လောင်ကျွမ်းနိုင်တယ်သူ့ရဲ့ outtake number အဲ့တော့အကယ်၍များတဲ့အဲ့ဒီ fuel တွေမှာတဲ့224 trimethyl pentane မဟုတ်ဘဲနဲ့တခြားcompound ပါလာမယ်ဆိုလို့ရှိရင်ကြတော့သူကပြည့်ပြည့်ဝမလောင်ကျွမ်းပြည့်ပြည့်ဝမလောင်ကျွမ်းရင်ဘာဖြစ်လဲဆိုတော့အဲ့ဒီ engine ရဲ့ဘေးမှာလေincomplete combustion ဖြစ်လို့ရှိရင်ဟိုပေါ့ကာဗွန်အမှုန့်တွေကတ်နေတယ်နော်ကာဗွန်မှုန့်တွေကတ်နေတယ်ကာဗွန်မှုန့်တွေကတ်နေလို့ရှိရင်ဒီလို piston ကတွန်းလိုက်တဲ့အခါမှာအဲ့ဒီနေရာမှာလေဒီ plug ကနေပြီးမီးထတောက်လို့လောင်ကျွမ်းတယ်လို့ဒီနားမှာလည်းပူလာလို့ရှိရင်အဲ့ကာဗွန်မှုန့်တွေကလောင်ကျွမ်းမှုဖြစ်တာပေါ့နော် other combustion ဖြစ်တာပေါ့ဖြစ်တဲ့အခါမှာအဲ့မှာ combustion ကနှစ်ခုဖြစ်တဲ့အခါကျတော့ဒီနားကလည်းလောင်ဒီနားကလည်းလောင်တဲ့အခါမှာအဲ့ထပေါက်တဲ့ဟာနှစ်ခုကတိုက်ပြီးတော့လေwave တွေဖြစ်တာပေါ့နော်လှိုင်းနေဖြစ်တာဖြစ်တဲ့အခါကျတော့အဲ့ဒီမှာ pressure တွေများလာပြီးတော့ဒီဆက်ကတုန်ခါတာတွေအတန်တွေပေါ့နော်လို့စူညံတန်တွေထွက်လာတာနော်အဲ့ဒါကိုသူကကျတော့ anti knocking ဖြစ်တယ်လို့ခေါ်တယ်ပေါ့နော်အဲ့ဆိုရင်ဒီကျတော့ဒီ8ပေါ့နော်ခြားနာချက်အတန်ခြားနာချက်လေးကိုနားထောင်ကြည့်အောင်နော် That is assigned an octane number of 100, and that's considered a very, very good fuel. It will explode at the right time, just as it's been compressed up towards a spark plug. အဲ့တော့အခုဒီမှာတွေ့တဲ့အတိုင်းပေါ့နော်တစ်ချက်ပဲနော်လောင်ကျွမ်းတာအဲ့ဒါဆိုရင်ဒါကောင်းတယ်ဒါပေမဲ့ခုနပြောသလိုမျိုးအဲ့ဒီ224 trimethyl pentane ပဲမဟုတ်ပဲね heptane လို့ပါလာပြီဆိုရင်တော့နော်ဒီမှာ heptane ပေါ့နော်heptane ဆိုကာဗွန်9လုံးပါတဲ့ compound ပေါ့နော်ကာဗွန်9လုံးပါတဲ့ heptane ပါလာပြီဆိုရင်တော့သူက outtake number 0ဖြစ်တယ်ပေါ့နော်အဲ့တော့လူပြည့်ပြည့်ဝလောင်မလောင်ကျွမ်းနိုင်ဘူးအဲ့တော့ So this piston and cylinder obviously has a problem. As the piston is squashing the fuel-air mixture, တော့ကြောက်ဖက်နေနော်သူ့အတန်ကြီးကတစ်မျိုးကြီးပဲပေါ့နော်အဲ့လိုမျိုးလောင်ကျွမ်းတယ်အဲ့လိုလောင်ကျွမ်းလို့ရှိရင်ကြတော့သူကပြည့်ပြည့်ဝမလောင်ကျွမ်းတဲ့အတွက်ကြောင့် teacher တို့အတွက်လည်း energy လည်းလုံးလုံးတော့မရဘူးပြီးွားရင်ခုနပြောသလိုပေါ့နော်သူကလိုဘေးနားမှာကာဗွန်မှုန့်တွေဖြစ်လာတာတို့အဲ့လိုလောင်ကျွမ်းမှုကနှစ်ဆင့်ပေါ့နော်ဒီနားမှာဖြစ်တဲ့ဟာရဲ့ဒီဗာလဲ spark ဒီ
like နာမှာတစ်ချက်ပေါက်တာရဲ့ဒီဘေးကပေါက်တာတွေရဲ့အဲ့ဒီကကျတော့အဲ့လိုနှစ်ခုသုံးခုဖြစ်သွားတဲ့အခါမှာ engine တုန်ခါမှုတွေ overheat ဖြစ်တာတွေဖြစ်ပြီးတော့ engine ကပြက်မြင်တာပေါ့နော်အဲ့လိုမျိုးတွေဖြစ်တယ်အဲ့တော့ဒါကကျတော့ပြန်နည်းနည်းနားထောင်ကြည့်လိုက်မယ်နော်ဒါ knocking ဖြစ်တဲ့အတန် The spark plug sparks, ignites the fuel air mixture, and the ensuing explosion forces the piston down again. And the exhaust gases are then emitted. And the cycle continues. Now, pistons going up, the explosion happens, and that jars the engine, and that's called knocking, as the engine is being shaken. Knocking is heptane. That's a terrible. သူရဲ့နောက်ခံတန်လဲဆိုတိတ်မကြောက်ဖြစ်တယ်အော်ဒီကျတို့ဒီနောက်တစ်ခုနဲ့ကြည့်ကြည့်မယ်နော်ဒါကကြတော့တကယ်အပြင်မှာရှိတဲ့ engine တန်ဟိုပေါ့နော် Exhaust is loud on here, but ဒီမှာဆိုရင်ပေါ့နော် engine တန်ကြီးကသူ့ I'm going to have somebody rev the engine a little. နော်ဖွချက်နဲ့ဖြစ်အဲ့လိုမျိုးပေါ့အဲ့ဒါက knocking ဖြစ်တယ်လို့ခေါ်တယ်အဲ့တော့ဒါဆိုရင် knocking နဲ့ octane number နဲ့ကိုသိပါပြီနော် octane number ဆိုတော့ကအပြေအဝလောင်ကျွမ်းတာ knocking မဖြစ်ပဲလောင်တာအဲ့ဒီအရေးအတွက်ကိုပြောတာအဲ့တော့ heptane လိုဟာမျိုးကလုံးဝဒီ octane rating မရှိဘူးပေါ့နော်0ဖြစ်နေတယ်နောက်ပြီးတော့ဒီ0အဲ့ဒီစာမျက်နှာ120နဲ့ခုန6တယ်နော်126မှာရှိတဲ့စာအုပ်ဆက်ရှင်းပေးမယ်ပေါ့နော်126ရဲ့အပေါ်ဆုံးမှာရှိတဲ့စာအပေါ်ဆုံးမှာရှိတဲ့စာဒီဟာပေါ့သူကဒီ cracking လုံးလိုက်လို့ရှိရင်စစချင်းထွက်လာတာက straight chain error gain တွေထွက်လာတာဥပမာပြောရင်ဒီ octane ပေါ့နော် octane ဆိုတာကအမှန်တော့တကယ် octane ဆိုတဲ့စလုံးကကာဗွန်8လုံးပါတဲ့ compound ကိုပြောချင်တာကာဗွန်8လုံးပါတယ်စင်ကာဗွန်ကြီးပဲဆိုလို့ရှိရင်ကာဗွန်8လုံးနဲ့ hydrogen 18လုံးပါတယ်အဲ့ဒီကောင်ကိုသူက cracking မှာအပူပေးပြီးတော့သူက catalyst နဲ့ဖြတ်လိုက်တယ်ပေါ့နော် catalyst ပေါ်မှာဖြတ်လိုက်လို့ရှိရင်သူကဒီလို brush isomer တွေထွက်လာတယ်ဟော catalyst ဆိုတာက reaction မြင်အောင်လုပ်ပြီးရပေါ့နော်silica တို့ alumina တို့အဲ့လို compound တွေပေါ်မှာဖြတ်လိုက်လို့ရှိရင်သူကအဲ့လို branch chain တွေဖြစ်သွားတယ်အဲ့ဒီ branch chain isomer ဖြစ်သွားလို့ရှိရင် branch isomer ဖြစ်သွားလို့ရှိရင်သူကပို့ပြီးတော့ရိုးဒီ branch မပါတဲ့ဒီ straight chain isomer ထက်ဆိုင်ရင်သူကပို့ပြီးတော့ octane number ပိုများတယ်တဲ့ပြောချင်တာအဲ့လိုကောင်းကောင်းလောင်နိုင်တယ်ပို့ပြီးတော့အဲ့ဒါကြောင့်ဒီလို branch isomer တွေကိုဓာတ်ဆီတွေမှာပို့ပြီးတော့သုံးတယ်အဲ့တော့ higher octane number greater fuel resistant to knocking octane number မြင့်လေ knocking မဖြစ်လေပေါ့နော်ပို့ပြီးတော့ကောင်းကောင်းလောင်ကျွမ်းလေပဲတဲ့ပြောရမယ်ဆိုတော့ဟိုမြန်မာနိုင်ငံမှာရောင်းတာဆို92တို့95တို့เนาะ octane နေအဲ့ဆို95ကပို့ပြီးတော့ octane number များတယ်အဲ့ဆိုရင်ပို့ပြီးတော့ကောင်းတယ်ပေါ့လောင်ကျွမ်းเนาะဈေးလည်းပိုကြည့်မယ်နည်းနည်းလေးဈေးပိုမြင်မယ်ပေါ့နော်အဲ့တော့ octane number of a given fuel is determined အဲ့တော့ဒီ fuel ရဲ့ octane number တွေကိုဘယ်လိုဆုံးဖြတ်တာလဲဆိုတော့ by comparing နှိုင်းရှင်တယ်ဒီကျတို့သုံးတဲ့ set ထဲမှာရှိတယ်fuel တွေလောင်ကျွမ်းတဲ့အခါမှာဖြစ်တဲ့ knocking အရေးအတွက်နဲ့ဒီကဘာမှာပေါ့နော်ဒီ standard ထားတဲ့ fuel နှစ်ခုရှိတယ်အဲဒီ knocking ကိုဆုံးဖြတ်ဖို့အတွက်အဲ standard ထားတဲ့ fuel နှစ်ခုမှာရှိတယ် knocking ဖြစ်ပေါ်တတ်တဲ့ knocking ပမာဏနဲ့ကိုနှိုင်းရှင်ပြီးတော့ octane number တွေကိုသူတို့ဆုံးဖြတ်တယ်ပေါ့နော်ဒီstandard ထားတဲ့ fuel နှစ်ခုဆိုတာက iso-octane နဲ့ heptane နဲ့ iso-octane ကကြတော့သူကknocking ဖြစ်တာကိုလုံးဝခံနိုင်ရရှိတယ်နော် knocking မဖြစ်ဘူးမဖြစ်တဲ့အတွက်ကြောင့်သူက octane number 100ရှိတယ် heptane ကကြတော့ knocking ဖြစ်တဲ့ပစ္စည်းဖြစ်တယ်သူကoctane rate မရှိဘူးမရှိတဲ့အတွက်ကြောင့်သူက octane number 0အဲ့ဒီ standard နှစ်ခုနဲ့ဒီကျတို့သုံးမဲ့ fuel နဲ့ကိုနှိုင်းယှဉ်ပြီးတော့အဲ့ဒီဒီကျတို့သုံးမဲ့ fuel octane number ဘယ်လောက်ရှိတယ်ဆိုတာကိုဆုံးဖြတ်တယ်ဥပမာပြောရရင်ဒီကျတို့သုံးမဲ့ fuel ထဲမှာနော် fuel 100ရာခိုင်နှုန်းပေါ့အလုံး100ရှိတယ်ဆိုရင် fuel ထဲမှာ molecule အလုံး100ရှိရင်အဲ့အလုံး100မှာ90က iso-octane ဖြစ်ပြီးတော့ heptane က10လုံးပါတယ်ထားပါတော့အဲ့ဆိုရင်ဒီ90သော iso-octane ကအပြည့်အဝလောင်ကျွမ်းမှာဖြစ်တဲ့အတွက် octane number 90ရမယ်ဒီ heptane ကတော့10လုံးလောင်သွားပြီမယ်သူက
knocking နေဖြစ်နေတာဆိုတော့နော် outtake number 0ပေါ့နော်အပြည့်အဝမလောက်ကြမ်းနိုင်ဘူးအဲဆိုရင်ဒီ teacher တို့ fuel တစ်ခုလုံးအနေနဲ့ကြည့်မယ်ဆိုရင်သူ့ရဲ့ outtake number က90ဖြစ်မယ်နော် ISO outtake 90ရာခိုင်နှုန်းပါတဲ့အတွက်90ဖြစ်မယ်အဲ့လိုအဓိပ္ပာယ်နော်အဲဆိုရင် teacher တို့ knocking နဲ့outtake number နဲ့ရှင်းသွားတယ်နော်ပြီးတော့ teacher တို့ဒီ chemistry and society ကွက်လေးလည်းကျန်တယ်ပေါ့နော်အဲ့ chemistry and society ကတော့ဒီဟို 8.3 ရဟာတွေအကုန်လုံးပြန်ပြီးတစ်ချက်ပြန်ပြောထားတာပေါ့နော်အဲ့တော့ short chain alkene နေ ENE တွေလည်းပါမှာပေါ့နော် ethane ပေါ့ ethane ဆိုလို့ရှိရင် cracking နဲ့ထုတ်တယ်အဲ့တော့အဲ့သူကဘာအတွက်ရေးကြည့်လဲဆိုရင် chemical industry တွေနော်နဲ့နောက်ပြီးတော့ plastic ထုတ်တဲ့နော်ဖြစ်စဉ်တွေမှာဆိုရင်သူကအရေးကြီးတယ်အဲ့တော့branch chain alkene ခုနပြောတဲ့224 trimethyl ပေါ့နော် pentane ပေါ့အဲဆိုလို့ရှိရင်အဲ့လို branch ပါတဲ့ alkane တွေကြတော့သူကအဲ့ cracking နဲ့ပဲထုတ်တယ်အဲ့ဒါတွေကလည်းလက်စီထုတ်တဲ့နေရာမှာ high octane petrol တွေမှာသုံးတယ်နော်အဲ့တော့ဒါ ENE နဲ့ ANE ရဲ့အသုံးပြုပုံကိုတစ်ချက်ပြန်ပြီးတော့ပြောပေးတာပြီးရင် anti-knocking agent anti-knocking agent ကကြတော့ခုနဓာတ်ဆီထဲမှာပေါ့နော်သူကဓာတ်ဆီထဲမှာ knocking မဖြစ်အောင်လို့ engine knocking ဖြစ်တာကို reduce short ချဖို့အတွက်တဲ့သုံးတဲ့ gasoline additive ဓာတ်ဆီထဲမှာထပ်ဖြည့်တဲ့ပစ္စည်းဖြစ်တယ်အဲ့ဒါကို anti knocking agent လို့ခေါ်တယ်ဥပမာပြောရရင် tetraethyl lead နော် tetraethyl lead ဆိုတာကတော့ဘယ်လိုမျိုးလဲဆိုတော့ structure ကဒီလိုပုံစံမျိုးethyl ဆိုတာက CH3 နဲ့ CH2 ပေါ့နော်အဲ့ဒါကို ethyl လို့ခေါ်တယ်အဲ့ CH3 CH2 ဒီမှာ၄လုံးပါတယ်ပေါ့နော် lead ဆိုရဲခဲရဲ့ lead PB ရဲ့ပတ်လည်မှာ CH3 CH2 ၄ခုပတ်ထားတယ်အဲ့ဒါကိုအဲ့ဒီ compound ကိုသုံးလိုက်လို့ရှိရင်သူက knocking မဖြစ်ဘူးအဲ့ဒါကြောင့်အဲ့ဒီ compound ကိုသုံးတယ်အဲဆိုရင် increase တဲ့သူက fuel output rating เนาะ fuel ကောင်းကောင်းလောင်ကျွမ်းမှုအတွက်ကိုလောင်ကျွမ်းမှုကိုတိုးပွားစေတယ်။ဘာလို့နည်းနဲ့လဲဆိုတော့သူက temperature တွေ pressure တွေကိုမြင့်စေပြီးတော့တဲ့ auto ignition or အလိုလျောက်နော်ဒီ ignite မီးထားတောက်တယ်ပေါ့နော်အလိုလျောက်မီးတောက်နိုင်တဲ့system ကိုဖြစ်စေတယ်temperature pressure တွေကိုတိုးမြင့်ခြင်းအပြင် engine ကိုကောင်းကောင်းလောင်ကျွမ်းစေတယ်ပေါ့နော်အဲ့ဒါလေးပြောထားတယ်ဒီချက်ပြန်သုံးသပ်မယ်ဆိုရင်ဒီ 8.3 ကတော့လေဟိုဟာလေးတွေကပို့ပြီးရေးကြည့်မယ်ထင်တယ်review question တွေက review question မှာပါတယ်မေးခွန်းလေးတွေကိုပို့ပြီးတော့ကြည့်စေခြင်းနဲ့ဒီ knocking တွေပါတွေကတော့ဒါဖတ်ဆောက်တွေမှာပါထားတာဆိုတော့တိထားရင်ကောင်းတယ်ပေါ့နော်ကဲဆိုရင်ဒီနေ့တော့ဒီလောက်ပါပဲအားလုံးကျေးဇူးတင်ပါတယ်